အားလုံးမင်္ဂလာပါခင်ဗျာတာရဘိုင်နေရူပေ့ချ်ကဆရာနေရူဖြစ်ပါတယ်ခင်ဗျာအဲဆိုတော့လွန်ခဲ့တဲ့အတိတ်9လပိုင်း10လပိုင်းဆိုတဲ့ကာလအတွင်းမှာကငွေကြေးပိုင်းနဲ့ပတ်သက်လို့ကမိတ်ဆွေတို့တော်တော်များများအရင်ကြီးအားရတဲ့အနေထားမျိုးတွေတိတ်ပြီးတော့မဟုတ်ခဲ့ဘူးအဲတချို့သောအပိုင်းလေးတွေမှာအခက်အခဲလေးတွေဖြစ်နေတတ်တယ်အဲတချို့သောနေရာလေးတွေမှာလည်းငွေကြေးပိုင်းမှာကြတော့ကောင်းမွန်တဲ့အပိုင်းကိုရောက်ပြန်ရောဆိုတော့အကောင်းနဲ့အဆိုးနဲ့ကညီနေတဲ့ကာလမျိုးတွေကိုကျွန်တော်တို့ကဖြတ်တန်းခဲ့ရတာငွေကြေးပိုင်းဆိုင်ရာအားဖြင့်ဆိုရင်လေငွေရတော့ဝင်တော့ဝင်လာတယ်ဒါပေမဲ့ငွေမမြဲတာတို့ငွေကြေးပိုင်းနဲ့ပတ်သက်လို့ကအဲ့လိုကိုယ်အတွက်တွေမဟုတ်ဖိနဲ့အဲ့လိုတခြားသူတွေအတွက်မှာပါငွေကုန်ကြီးကြတယ်များနေရတဲ့အခိုက်တန့်ညီတို့ဒါကြုံရတဲ့တဲ့မှာလူတော်တော်များများပါနေခဲ့တာဆိုတော့အခုကတော့6လပိုင်းနဲ့ကိုရောက်နေပြီဆိုတော့ဒီ6လပိုင်းဆိုရင်ကာလအတွင်းမှာလေဒါငွေကြီးပိုင်းနဲ့ဆက်ဆက်ပြီးတော့မှအခက်ခဲလေးတွေကြုံနေရမယ်ဆိုရင်ကျွန်တော်အခုပြပြပေးတော့မယ်ရတရားလေးကိုမိတ်ဆွေတို့တေချာလေးလုံလို့ရပါတယ်6လပိုင်းတုန်းကလည်းငွေဝင်ရတရားလေးကျွန်တော်မျှဝေပေးခဲ့တယ်ဒါကအခု6လပိုင်းအတွက်ကျွန်တော်တို့တစ်လစာငွေဝင်ရတရားဖြစ်ပါတယ်ခင်ဗျ6လပိုင်းဆိုကာလအတွင်းမှာငွေကြီးနဲ့ပတ်သက်လို့အခက်ခဲလေးတွေပြည်လဲအောင်လက်ရှိမိမိကြုံနေရတဲ့ပြဿနာလေးတွေအဆင်ပြေသွားအောင်ဒါငွေကြီးနဲ့ပတ်သက်လို့မိမိဖြစ်နေတဲ့အခက်ခဲအဆင်မပြေမှုလေးတွေဒါမှတနည်းအားနဲ့ကဲအထောက်ပံ့လေးရပြီးတော့မှပပြောက်သွားအောင်လို့အတွက်ရတရားလေးမျှဝေပေးချင်တာဖြစ်ပါတယ်เนาะဆိုတော့ရတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဆက်ကူလေးတွေလိုပါတယ်ဆက်ကူလေးတွေနောက်တစ်ခုကကျွန်တော်တို့ကချူပကံများလေးတစ်ချက်လိုအပ်တယ်เนาะပထမဦးဆုံးရတရားလောက်ရမယ်ကျွန်တော်တို့နေ့ရက်လေးကိုရှင်းပြမယ်6လပိုင်းအတွက်ရတရားဖြစ်တဲ့အတွက်ကြောင့်6လပိုင်းထဲမှာဘယ်နေ့မဆိုမိတ်ဆွေလုံးလို့ရတယ်နော်ကိုလာပိုင်းတွေမှာဘယ်နေ့မဆိုဘယ်ရက်မဆိုလုံးလို့ရတယ်ဒီနေ့လည်းလုံးလို့ရတယ်မနက်ဖြန်လည်းလုံးလို့ရတယ်တပတ်ခါလည်းလုံးလို့ရတယ်ကိုလာပိုင်းတွေရရရဖြစ်တဲ့တော့ကြောင့်ကိုလာပိုင်းအတွင်းမှာမိတ်ဆွေတို့ကြိုက်တဲ့နေ့မှာရရရလုံးအဆင်ပြေတယ်နော်ဟုတ်ပြီနော်နောက်တစ်ခုကအချိန်အားဖြင့်ဆိုရင်လည်းမနက်ခင်းပိုင်းလုံးမှာရရရလုံးလည်းရတယ်ညနေခင်းပိုင်းလုံးမှာရရရလုံးရင်လည်းရတယ်အဓိကကတော့ကိုအားလက်တဲ့အချိန်အခိုက်တက်လေးတစ်ခုမှာရရရလေးလုံးထားမယ်ဆိုရင်ရတယ်ဒါဒီထိရပြီနော်โอเคဆိုတော့ကျွန်တော်တို့ကဥပမာဒါမနက်ခင်း9:00နာရီ10:00နာရီလောက်ပေါ့ဗျာရရရလေးကိုကစလုံးတော့မယ်ဆိုရင်နေရအနေနဲ့ပေါ့နော်ကိုယ့်ရဲ့အိမ်မှာရှိတဲ့အဖျားခန်းတနေရာလောက်မှာဒါရရရလုံးလို့ရတယ်အဲသို့မဟုတ်ကိုယ့်ရဲ့အိမ်ကအိမ်ဦးခန်းတနေရာလောက်မှာဒါရရရလုံးလို့ရတယ်ကိုယ့်ရဲ့အလုံးယုံကသပွဲလေးတစ်ခုပေါ်မှာရရရလုံးလို့ရတယ်ဆိုတော့ကျွန်တော်တို့ဆိုပါစို့ပေါ့နော်ရရရလုံးမယ်နေကိုရောက်ပြီနော်ကိုယ့်ရဲ့အိမ်မှာရှိတဲ့ဖျားခန်းလေးတော့ကိုကသွားလိုက်မယ်သပွဲကုံလေးချလိုက်မယ်အဲသပွဲကုံလေးပေါ်မှာကျွန်တော်တို့စက်ကူလေးတင်လိုက်မယ်စက်ကူပေါ်မှာကျွန်တော်စာလေးကြီးရမှာဘာစာလဲဆိုတော့ငွေဝင်ပါစေဆိုတဲ့စာလေးရေးရမှာဖြစ်ပါတယ်စက်ကူလေးတယောက်ပေါ်မှာငွေဝင်ပါစေဆိုတဲ့စာလေးရေးသပွဲကုန်လေးပေါ်မှာချလိုက်ပြီเนาะဒီစက်ကူလေးပေါ်ကနေပြီးတော့ကျွန်တော်တို့ကပကံများလေးပေါ့နော်ပကံပြားလေးဒီကျွန်တော်တို့ငွေဝင်ပါစေဆိုတဲ့စာလေးရေးထားတဲ့စက်ကူလေးပေါ်မှာကျွန်တော်တို့ပကံပြားလေးကျွန်တော်တို့တင်လိုက်ရမှာဖြစ်ပါတယ်ကျွေးပကံပြားလေးเนาะကျွန်တော်လိုမျိုးကျွေးပကံပြားကဟိုအပွင့်နေခက်တွေမပါတာလည်းရတယ်အကယ်၍အပွင့်နေခက်တွေပါလည်းပြဿနာမရှိဘူးเนาะကျွေးပကံပြားလေးဒီစက်ကူလေးပေါ်မှာတင်လိုက်ပါခင်ဗျာတင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကထမင်းလေးထည့်ရမှာဖြစ်ပါတယ်ထမင်းကလည်းထမင်းအဖြူလေးကြီးပဲเนาะထမင်းအဖြူလေးတတန့်လေးကြီးပဲကျွန်တော်တို့ကထည့်ထားပေးရမှာဖြစ်ပါတယ်နောက်တစ်ခုကသွန်ခင်းလေးတက်လိုက်ပါเนาะဒီပုံစံလေးရပြီဆိုလို့ရှိရင်ကိုကဆူတောင်းပေးရမှာပါငွေချင်းတဲ့ပတ်သက်လို့ကိုအနေနဲ့ကိုလာပါဆိုကာလာအတွင်းမှာဒါအဆင်ပြေပါစေဆိုတဲ့အကြောင်းငွေဝင်ပါစေဆိုတဲ့အကြောင်းကိုလာပိုင်းတို့ကငွေချင်းနဲ့ပတ်သက်လို့ခက်ခဲပြီးပြေးလေပါသည်ဆိုတဲ့အကြောင်းဆူတောင်းပေးရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ကိုလာပိုင်းအတွက်ငွေချင်းနဲ့ပတ်သက်လို့ထူးထူးခြားခြားအဆင်ပြေသည်ဖို့ရည်ရွယ်ဖြစ်ပါတယ်ရည်ရွယ်လေးလုပ်ပြီးသွားပြီဆိုလို့ရှိရင်ကကျွန်တော်တို့ကနိုင်ွက်တစ်နိုင်လောက်နေလို့ရှိရင်ဒီဟာလေးကိုပြန်ဆွန့်လို့ရပြီအကယ်၍ထမင်းတွေကကောင်းသေးတယ်ဆိုလို့ရှိရင်ကျွန်တော်ပြန်စားလို့ရတယ်ပြဿနာမရှိဘူးအကယ်၍ကိုကထမင်းလေးတွေကိုပြန်ပြီးတော့ဆွန့်ပြစ်ချင်တယ်ဆိုလို့ရှိရင်အပင်နေအောင်မှာဆွန့်ပြစ်လိုက်ပါရတယ်ပြဿနာမရှိဘူးเนาะဆိုတော့ကိုလာပိုင်းတို့မှာဘဏ္ဍချိန်လုံးရမလဲလို့မေးတဲ့သူတွေရှိတယ်အလင်းသိမ့်တယ်လို့ကလုပ်ဒီရည်ရွယ်လေးကဆရာရဲ့ကျွန်မအခုလုံးလိုက်ကြည့်တာရတရားလုံးလိုက်တာအခုအဆင်ပြေလာတယ်ကျွန်မနောက်တစ်ခါထပ်လုပ်လို့ရမလားရတယ်ကိုအလင်းသိရင်တင့်တယ်လို့လေးတာလုပ်ပြီးတော့ဒီ6လပိုင်းတွေရတရားဖြစ်တဲ့တော့ကြောင့်6လပိုင်းနဲ့မှာတပတ်တစ်ခါလောက်လုပ်ရင်ပူကောင်းတယ်ဆိုတော့ဒါဥမာနောက်နေ့ကျရင်တစ်ခါလုပ်လိုက်မယ်နောက်4ငယ်လောက်နေတစ်ခါလုပ်လိုက်မယ်ကိုနဲ့အဆင်ပြေရင်ပြည်သူတို့မျိုးရတရားလေးထပ်လုပ်လိုက်မယ်ဒါဆိုလို့ရှိရင်ရတယ်နော်ကိုကအိမ်မှာဖျားကန်းထဲမှာလုပ်တယ်ဆိုလို့ရှိရင်သူကဖျားကိုကက်ရမှာတော့မဟုတ်ဘူးနော်ဖျားကန်းထဲတနေရာလောက်လေးမှာဒါရတရားလေးလုပ်လို့ရတယ်ဟိုဘာသာကြားရေးပါဖြစ်မယ်ဆိုရင်ကိုယ့်အိမ်မှာရှိတဲ့အိမ်ကဧကန်းသပွဲလေးပေါ်မှာလုံးလို့ရတယ်။ကိုအမြဲတမ်း၃နေရှိတဲ့သပွဲကုန်လေးပေါ်မှာစာကြည့်သပွဲလေးပေါ်မှာနော်ဒီလိုလေးတွေရရလုံးလို့ရပါတယ်။ကိုကဈေးတိုင်းတွေပါဖြန့်ထားတယ်ဆိုတော့ဈေးတိုင်းကသပွဲခုံလေးတစ်ခုပေါ်မှာလည်းကျွန်တော်ရရလေးလုံးလို့ရပါတယ်နော်။ဆိုတော့ဒါက6လပိုင်းအတွက်ရရလေးဖြစ်ပါတယ်ခင်ဗျာ။မိတ်ဆွေကိုကျွန်တော်လာရောက်ပြီးတော့မမျှဝေပေးတာပါ။ဆိုတော့ရရလေးကိုကြည့်ပြီးတဲ့အချိန်ကာလကနေစလို့ရရလေးပြုတ်လုပြီးတဲ့ကာလကနေမိတ်ဆွေတို့အနေနဲ့ငွေကြေးလက်လာပါတိုးပွားပါသည်ဆိုတဲ့အကြောင်းငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့မှအဆင်ပြေလာပါသည်ဆိုတဲ့အကြောင်းကျွန်တော်ဒီနေရာလေးကနေဆူတောင်းပေးပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်